ရိုက်သမျှအားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ရနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်။အခုတင်ဆက်ပေးသွားခြင်းနဲ့ဇာတ်လမ်းလေးကတော့စာရေးဆရာ EK Min ရေးသားထားတဲ့မြေကျမ်းဆိုတဲ့ဇာတ်လမ်းလေးရဲ့အစားဆုံးကိုနားဆင်ရမှာဖြစ်ပါရယ်။ဇာတ်လမ်းအကြောင်းအရာလေးကိုမတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကနေစိတ်ဝင်စားဖွယ်ရာပရလောကဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးသွားမှာမဟုတ်လို့ကျမတို့ရဲ့ Channel လေးကို Like and Subscribe လေးနှိပ်ပေးဖို့တောင်းဆိုချင်ပါရယ်။အသေးသေးတိုင်းသိရှိဖို့အတွက်ကတော့ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်အားလုံးကျေးဇူးများတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါတယ်ဥပမြရဲ့အလွန်ပြောနေတဲ့ကာလန်ပီမြေနဲ့ဧကအကျယ်ရှိခြံကွက်လက်ကြီးကိုအောက်စင်းနဲ့ရှာလိုက်တဲ့အဲ့ဒီနေရာကကားလန်းစုံနဲ့လည်းနှီးပါတယ်အဓိကလမ်းမကိုညနေစာပြူပြီးတော့စီးပွားရေးလုပ်ရင်အလွန်ကောင်းနေနေလို့တွက်ချက်ပြီးမြေလူကြီးကိုစုံစမ်းပြီးတော့ရောင်းမယ်ဆိုတာမို့ဝဲလိုက်ခြင်းဖြစ်ပါရင်ငွေချင်းမဲနေကအယောင်းဝယ်တောင်းဝယ်ယူထားရတဲ့လူကြီးများရဲရွာလူကြီးများနဲ့ရွာရဲ့ယုံမှစုံကြတယ်အဲ့ဒီအထက်မှာအသက်80ခန့်ရှိတဲ့ဥပြုံဆိုတဲ့လူကြီးဟာဥပမြန်အားငါတို့ဟာဦးလေးတို့ရွာမှာစီးပွားရေးလာလုပ်မယ်ဆိုလို့ဝမ်းသာပါတယ်ရွာနဲ့ကားလမ်းပေးမှာစိုင်ကြီးကနာကြီးမရှိတော့ရွာမစီဘူးပေါ့အခုလိုဆိုင်ကြီးလာဖွင့်မယ်ဆိုရင်လေရွာလဲတင့်တယ်လာမယ်တခြားဆိုင်တွေလဲလာဖွင့်မယ်ဆိုရင်စီကားလာမှာတော့အမှန်ပါပဲအဲ့ဒီအချိန်မှာပဲတက်တဲ့လိုက်ပြီးတဲ့လူကြီးတယောက်ကငါတူပတ်စံရှိလို့စီးပွားရေးလုပ်တော့ဟုတ်ပါပြီဘေးတင်လေးပါလေမေးမြန်းမကြည့်ဘူးလားဗျာဘေးတင်မေးမြန်းကြည့်ရမယ်ဟုတ်လားဒီလိုကွယ်ရှေးထုံးလဲမပယ်သင့်တာမပယ်ရအောင်စီးပွားရေးလုပ်တော့မယ်ဆိုရင်ဒီမြေဒီနေရာဒီဒေသမှာစီးပွားရေးလုပ်တဲ့မလုပ်တဲ့အတိုက်အခိုက်ရှိမရှိမြေကတည်လားမတည်ဘူးလားခိုက်လားမခိုက်ဘူးလားယုံနေဆိုရင်မေးကြည့်တဲ့နေမယုံဘူးဆိုရင်တော့မတိုက်တော့မအောင်ဘာကြောင့်ပါလဲခမဒီမြေကတခုခုဖြစ်နေလို့လားဒီအရောဝယ်ကိစ္စကလည်းမြေပိုင်ရှင်ကအဝေးမှာဒီရွာကဥတည်ထုံးကိုအပီးစေးပြော့ပြီးတော့လွှဲပေးထားခဲ့တာရောင်းရမရောင်းရအကြောင်းမဟုတ်ဘူးအရောဝယ်ဖြစ်ရင်မြေပိုင်ရှင်ကရောင်းရငွေယူပြီးတော့ပျောက်သွားမှာဝဲလိုက်တဲ့လူကဦးလေးတို့နဲ့အတူရွာမှာရှိမှာအဲဒါကြောင့်ဒီမြေအကြောင်းသိထားပါရဲ့နဲ့တုံမီရောင်းလိုက်တယ်လို့အထင်မခံခြင်းဘူးဦးလေးတို့ကအမြဲရင်ဆိုင်ကြုံတွေ့ရမယ်ငါတို့ကြီးနဲ့နောက်ဆုံးရင်လက်ပြတန့်ကျင်နေဒီတော့ကျွန်တော်ဒီချမ်းကြီးအကြောင်းပွင့်ပွင့်လင်းလင်းပြောပြပါလားဗျာအေးပြောပြမယ်ဒီချမ်းကြီးမှာအဘငယ်စရာမြေပိုင်ရှင်ချစ်တီးကလားတယောက်ပိုက်မင်းတကြီးခေအထိလူတွေအပေါ်ဂုတ်သွေးဆုံနေတဲ့ပုံကွယ်တညသူရဲ့မိသားစုဓမြတွေအကုန်တက်သွားတယ်လူမရှိတော့တဲ့အိမ်ကြီးမှာချစ်တီးကြီးရဲ့အမျိုးတော်တွေဆိုရင်ကလားကဗျာမိသားစု၅ယောက်လာပြီးတော့နေထိုင်ကြတယ်အေးလွန်ခဲ့တဲ့နှစ်30လောက်ကဘာကြောင့်မှမသိဘူးအိမ်ကြီးမီးလောင်သွားတယ်အိမ်ထဲမှာရှိတဲ့လူတွေအကုန်ပါသွားတယ်နောက်ပိုင်းမီးလောင်ထားတဲ့အိမ်ကြီးကိုဖျက်လို့တချောင်းရွာကတထေးတယောက်ခြံဝယ်ပြီးစပားကျိတ်ဆက်အသေးတလုံးဆောက်မဲ့အစီစဉ်နဲ့အလုတ်သမားတွေနဲ့ရောက်လာတယ်။အဆောင်အဦးဆောက်နေတယောက်ကပိုးထီလို့တယောက်ကတိုင်ထူရင်တိုင်ပြီလို့နှစ်ယောက်တည်သွားတယ်။မကြပါဘူး။အဆောင်အဦးဆောက်မဲ့ပစ္စည်းတွေလာပြန်တည်သွားတယ်။အဲ့ဒီနောက်ပိုင်းလူနှစ်ဦးလက်ပြောင်းလက်လွဲရောင်းဝယ်သည်။နောက်ဆုံးပိုင်တဲ့လူဟာဒီရွာကဥတည်ထုံးကိုမြေကရင်နဲ့အရောင်းဝယ်ဖြစ်အောင်တော့မတိုက်တွန်းခြင်းဘူး။အခုလက်မှတ်ထိုးဖို့ပဲကြံ့တော့တာငါတူသိထားတဲ့လို့ဦးလေးတို့ပြောပြတာပဲကျွန်တော်အခုလိုပြောပြတဲ့အတွက်ကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်ကဒီအယူအဆတွေအယုံကြည်မရှိဘူးအေးလေစီးပွားရှာတယ်ဆိုတာကလည်းလက်တွန့်နေလို့မဖြစ်ဘူးမလားကြောက်ရင်လွဲရဲရင်မင်းဖြစ်ဆိုတဲ့စကားငါတူကြီးကလက်ကင်ထားတယ်ပေါ့ငါတူပတ်စံရှိလို့ကတော့လှုပ်ချင်တယ်လို့သာစိတ်တန်းကြလို့ဦးရိုးရွာကလည်းစောင့်ရှောက်ပြီးမင်းအဲ့ဒီလိုနဲ့ကျန်ရောင်းဝယ်ကိစ္စပြီးသွားတယ်ဦးလေးတို့ကျွန်တော်အခုညတောင်းချင်ပါတယ်အခုချမ်းကြီးထဲမှာကိုကိုပင်ကြီးတွေအပါအဝင်အပင်ကြီး7ပင်လောက်ရှိမင်းတရက်ပင်အုံးပင်နဲ့အပင်လေးတွေကလည်းတော်တော်လေးစိုက်ထားတယ်ဒါတော့ဆန်ဆက်နေရာမှာတစ်ပင်တွေခုန်လိုက်လို့ကျွန်တော်လှုပ်ချင်တဲ့ဆန္ဒကတစ်ချမ်းလုံးရှင်းပြမှာမျက်နှာစာထားပြီးတော့ချမ်း3ဘတ်လုံးအုံးနေရန်ခတ်လိုက်မှာအဲ့ဒါကြောင့်တစ်ပင်မှန်သည်။အမြင့်ကပါတူးထုတ်ပစ်ချင်နေ။ဒီတော့ဦးရောကဘာလုပ်ပေးရမလဲ။
ဒီရွာကတိခုံနိုင်တဲ့လူ96လောက်ပေးနိုင်ရှာပေးပါလောအားကပေးပါမယ်ပြီးတော့အပင်သေးတွေကိုရွာသားတွေထင်းလို့ချင်တဲ့သူတွေအလက်ကလာခုတ်ယူဖို့ပြောပေးပါခြံထဲကတက်ပေမှန်သမျှကုန်းသွားဖို့ပဲအေးတို့ရွာကခြံရေးပြုတ်ရေးထင်းကိုတုံးနေတာဆိုတော့မင်းချံမကြခင်ပြောင်းတလဲခါသွားစရာမေးဥပမာမြိုင်လေခြံရှင်မို့လူကြီးများကိုတောင်းဝင်ပေးရပြီးရှန်ကုန်းကိုပြန်သွားတော့ပါလေ ပိုင်ရှင်ဖြစ်သူကခွင့်ပြုချက်ပေးသွားရမို့ထင်းလို့သူများအပင်လေးတို့များအပြောင်ရှင်းစနစ်မျိုးနဲ့အပင်ခုံးအမြင့်တူပြီးတော့စီကားနေပါတယ်အပင်ကြီးများကိုတော့လုံအားကရှင်းစနစ်နဲ့လူ900ငါးပြီးခုတ်ခိုင်းထားပါတယ်တတရားမြောင်နေမှာအမြင့်ကိုတူးဆွနေသူတယောက်မွေးစိုးတကောင်တွင်းကထွက်လာပြီးလက်ခွကြောင်ပေါက်လိုက်တဲ့မကြခင်မှာပဲစေးရုံမရောက်လိုက်ပဲအဲ့ဒီလူသေဆုံးသွားပါတယ်လူသေးတဲ့တရင်ကြောင့် တဲ့ပင်ခုတ်သူများအနေငယ်လက်ရွတ်သွားတယ်လက်ခစားနေခုတ်သူများတောင်ပုံမှန်လုပ်ငန်းခွင်ဝင်နေတယ်ရခုကုတ်ကုတ်ပင်ကြီးမှာအကိုင်းများကိုတက်ပြီးတော့ခုတ်ချနေတယ်တချို့ကကုတ်ကုတ်ပင်ကြီးကိုမခုတ်သေးပေမယ့်အမြင့်ကြီးများကိုတူးထုတ်နေတယ်တပတ်လေအမြင့်များကြကမြေကြီးများကိုတူးထုတ်နေတယ်အပင်ကြီးကလှုပ်ပင်မလို့သေးအဲထားကြောင့်အပင်အခိုင်ခက်အလေးချိန်နဲ့ကော်ပြီးလဲကြတော့ဖို့အမြင့်ပပတ်လေမြေကြီးများက
င်အပင်ကြီးဟာတကြွကြွအတက်မြီပြီးတော့အမြင့်များမြေပေါ်ကြွတ်တက်လာပြီးတပည့်ကြီးအမြင့်ကကော့ပြီးတော့လဲကျသွားသလိုအမြင့်ကြကမြေကြီးတူးနေတဲ့ရွာသားတယောက်အပေါ်ကိုမြောက်တက်သွားတာနဲ့အတူနာကျင်စွာအော်လိုက်တဲ့အတန်ကြီးထွက်ပေါ်လာပါရီဟာလာကြပါဦးကိုကျမောင်တင်းမြင့်ငုတ်ဆူသွားလို့လာကြပါဦးတင်းမြင့်ငုတ်ကကိုကျမောင်ဆိုသူရဲ့ဘိုက်ကိုဖောက်ဝင်သွားပါရီတင်းငုတ်ကိုဘယ်လိုဆွဲထုတ်ရမလဲဆိုတာစဉ်းစားနေစမှာပဲကိုကျမောင်အသက်ထွက်သွားရီဟာတနေ့ရမွေကိုင်းလို့တယောက်တည်ရင်ဒီနေ့တယောက်တည်သွားပြန်ပြီချန်ရှင်းရလူနှစ်ယောက်တည်သွားတာမို့ချန်ရှင်းနဲ့ကိစ္စကိုခဏရပ်ပြီးချန်ရှင်းဥပမြန်ထံအကြောင်းကြားလိုက်တယ်။ဥပမြန်ရောက်လာတော့ရွာလူကြီးနှစ်ယောက်ခန့်ပါလာတယ်။အဲ့ဒီနောက်တော့ချန်ရှင်းလာကြည့်ုံနဲ့ပြီးသွားတယ်။တည်သွားသူမိသားစုများကိုလည်းငွေကြီးအနည်းငယ်ထောက်ပံ့ပေးပြီးတော့ပြန်သွားပါတယ်။အပင်ကြီးအနည်းငယ်ကြံ့နေတာမို့ပုပ်ပြက်ခုတ်ရှင်ရန်လူလေးယောက်တာဝန်ယူပြီးတော့ပတ်စံယူထားကြပါတယ်။ပြဿနာကထုံများနဲ့ပြီးပြီထင်တော်လဲမပြီးသေးပတ်စံယူထားလိုက်သူလူလေးယောက်တို့မှာတော့ညဘက်အိမ်မက်ဆူများမှတ်တယ်လို့ဆိုလာပြန်ပါတယ်တယောက်ကအိမ်မက်အတော်ကျန်းတယ်လို့ဆိုနေခြံထဲကမထွက်သွားပဲတစ်ပင်တွေကိုဆက်ခုန်နေအောင်ပဲဆိုရင်အသေးတက်မယ်လို့အဖွားကြီးတယောက်ကကြိမ်းဝနေရလို့ဆိုပါတယ်တယောက်ကတော့ငါနေတဲ့အပင်ကိုခုတ်တဲ့နေ့မင်းအသေးနဲ့နေလို့တရေကြီးတစ်ကောင်ကပြောသွားတယ်လို့ဆိုပါတယ်နောက်နေ့ခြံထဲရောက်လာပြီးအိမ်မက်များကိုပြောပြကြပါရယ်။ကဲခမားတို့အိမ်မက်ကိုကြောက်ရင်လည်းမလုံနဲ့။ကျုပ်ကတော့ပတ်စံယူပြီးသုံးပြီးခုံရတော့မှာပဲ။ဒါဆိုလေတောင်းမဲ့ပြောဆိုပြီးမှခုံကြတာပေါ့။ကျုပ်ကတော့ပတ်စံပြန်ရောပြီးမယ်မခုံတော့ပြန်မယ်။အဲ့ဒီလိုနဲ့သုံးယောက်သားဆက်ပြီးရှင်းကြတော့ပါရယ်။တရက်ပြီးတရက်တပည့်ကြီးများရှင်းခေရာနောက်ဆုံးအပင်ကြီးတပင်သားကြံ့တော့တယ်။လုံနေကြအတိုင်းမြေကြီးများကိုအပင်ရင်ကနေတူးထုတ်လိုက်ပါရယ်ညနေပိုင်းအရောက်အပင်ကြီးရဲ့အမြင့်များအတော်တူးထားတာမို့လေးတိုက်တဲ့အခါတကြွင်ကြွင်နဲ့လှုပ်လာတယ်ဘယ်လိုလုပ်မလဲမနှက်ဖြက်မှပြန်လာပြီးလှုပ်ကြမလားဆက်လုပ်မလားအပင်လဲအောင်လှုပ်ပြီးမှမနှက်ဖြက်လာရှင်းတာကောင်းမယ်ထင်တယ်ဒါဆိုလဲနိုင်ဝက်လောက်ဆက်ပြီးတော့တူးလိုက်ကြတာပေါ့သုံးယောက်သားပောက်ပြားကိုစီတရင်ပြားကိုစီနဲ့တူးဆော့ခြင်းကိုဆက်ပြီးလုပ်နေတယ်သူတို့တူးလို့မကြခင်မှာတစ်ပင်ကြီးအလေးချိန်နဲ့ဟုံးငနဲ့အလေအမြင့်များအပေါ်ကိုလန်ထွက်သွားပါရဲ့အမြင့်တစ်ချောင်းကဦးလို့ကျွေကိုရိုက်ပြီးထွက်သွားသလိုတစ်ပင်လေးတွေကကိုစိန်ပုလင်အနောက်ဘက်ကိုခုံအထွက်ကိုကိုပင်ကလူပေါ်လေးကျသွားပါရဲ့သွေးပြက်မတဲ့အော်တန်တွေကညနေကျန်အချိန်ချောက်ချားပွဲထပ်ပေါ်လာတယ်ကိုစိန်ပုကတော့နေရမာရင်အသက်ပြတ်သွားတယ်ဦးလို့ကျွေကလက်ချောင်းတစ်ချောင်းလက်မောင်းရှင်းမှကျိုးထွက်သွားပါရယ်ချမ်းချင်းရှင်းလင်းပြီးသွားချိန်မှာတော့လူသုံးယောက်အသက်စတေးလိုက်ရပြီးလူတစ်ယောက်ကဒေါက်တာဘောကရောက်သွားခဲ့ရတယ်အစိမ့်တွေတည်သွားခဲ့ကြတယ်အဲ့ဒီလူများရဲ့ဝိညာဉ်တို့လည်းချမ်းချင်းထဲမှာရှိနေနိုင်ပါရယ်
该言该行没打算面个，狗都刚木表皮，阿面为母下边哦，为年不阿个老面大肚嘞，心难得咯，没就没落地的，为年面嘞心难呢，阿就没事嘞，五八面个，前我家母，后家面，这是比这是差了嘞，阿西北个阿不会差皮，东北个阿北家嘛偏巴嘞，前我阿家哦，该言你嘞阿前呢这边呢，杀到三阿转，阿烧鸡的烧。少老尼亚皮巴里，明天啥节呀？被这样超市面接巴里，刚完学一转，被超市面查米，杀到三年，再过上一转，明天啥被这样面检查巴里，伢们前几一转嘛，那天老干家里，俺老的妈咪个，前天嘛等爷瑞俺伢进西的路说话里，伢们应当锻炼看，应当听嘛里，等爷爷走路西巴里，前几一转嘛里，谁肯呢？谁肯呢？偏多偏懒，老年都命苦，这样人路说话嘞。阿妈嘞，嘿，没命喂，把偏咋嘞？大爷，别呀，大爷嘞，没事吧？阿妈嘞，大爷子，阿看的话，谁也着？小家偏多偏为哪嘞？没事吧？没嘛耶。阿看这嘛，大爷这样么？面容美美，阿大公奥尼亚，小家偏多偏为哪嘛？面容喷气来时，小家撇头言：“阿老妈想你的眼睛，出门面来也那么，得体没必要，表亏脸家大把人。”哎，这看小家撇头啊，阿看这样阿边个不必要，靠开下把人。哎，这看看楼内人阿看么好，半夜必须来他妈必须面查人，阿看撇把人。哎，这看那嘛，在那看嘞，那个也悄查人，哎你个，多有耐心。但爷爷逐渐疲乏了，老爷没家去，阿老的妈咪大叔听啊，阿得十多年看戏，高龄了，应当多睁眼阿多，应当听啊，白金半年的路了，穿拉拉个棉棉，阿得讲我讲，偏偏拉巴人，路子越多几了，不都嘛不是？老板大爷个，看谁谁抢哪里？大爷讲了，阿老表多重要，真的得查棉拉拉叫，阿老个听得啷没必要。但没想想着，我爸面笑哪里？俺老的妈回家，半夜我爸妈没按来，我笑一转，俺上屋家里，俺干么事么么事，杀到三级大里，想着别比心里的，看一大面，娘爱这口人，上楼里的那才上啊，俺摸摸比比面，俺家阿乖欧么事样的，看伢肉第一上哦，把酱么老样的样嘞，爹妈老里的半夜的妈瑞呢？来的妈阿婆里出大工了，路上下泥巴的，他喵我一边，阿喵边要马车上面，把酱出工那里。大爷瞧这手臂哦，什么老招啊？第一上老年人，大爷瑞谁肯呢谁肯呢？偏多偏懒老年人最爱的。白眼刚来掉，阿那嘛路没水平，走车看来压人的。没事的，大爷哦，阿是老年家的，这路里叫三边走马呗。大爷瞧到了后这边，见到他阿几个，门内面人等你哦。站一天啊，别见你路基地穿那位表大路，挨单帮我为了得这里多少？得这边来了了，你也别死的人，得这样对面高见的哦。隔壁啊，第一片片砖，别嘛上面表现的，看伢阿老的嘛阿面样下面哦，老眼面面撇家吧，看伢叫宝贝吧没？谁家吧？那阿婆个路路边哦，靠开茶吧嘞。这啦，请茶杯买表，不要那路下边哦，撇杯吧好啦。我爸面嘞，人家到那一看，趁机嘛变大了嘞。但也超人没有送开门，不是阿哥家看啊。这破表，这破锅杯，实在老开啊，没家开嘛喂。老眼阿龙必须开嘛嘞。哎呀，打这口看嘞，杀到三叔嘞，看成嘞三宝金嘞。啥事也没有送下来，三个破裂开把的，可以为大人干面。另外这不认识，以前玩啥事没有送，干屁事没有送，里头就把个啥啥别的一提，俺老他妈里要那三破被查的，俺未必可以带点干给个大别哦。南疆带那干来嘛，再把那西班牙面个大别哦，叫伢问伢把的，每个都 sponsor 背面一张，俺也大别哦，信用伢把的。这种喵喵信用开动了，不吃马肉，没有为什么呢？为咩那家的？我爸面家的，
อากงส่งวิสามุปีเขียนอุบามยังอ่ะตลาดกูเลี้ยงข้าวลาบีอ่ะเป็นเศรษฐีมาเลยลูกเอตมีอ่ะมาจากซีซีปีมาเลยแต่ยังเช่าเล่นได้สูเลยเนียจีอ่ะอันนี้จีน่ะเช่าเล่นมูจงยาบีจีจีมามาไม่จงยาดีอันแม่โน่เช่นจีจีมาชีเอวิญญาณก็สาเหตุต้องเนียลูไม่เช่าไม่เล่นจีมีละซาต้าเซมามาโกลูส่งเปียทาร์เรซาเซียเล่จีมีกูอันนี้น่ะเอ็มยังอ่ะยันนี่ไป ว่าสาอัจฉริยะอยู่จ้าบารีว่าสาลามอยู่เขี้ยวิญญาณตัวเองมีก็ใส่ใจจะสาต้องในใจเอร่าเจ้าวิญญาณตัวเองมีไม่ชอบเล่นจ้าเจ้าไม่ดีสาต้องใส่พวยเขี้ยวนั่นแหละแค่ชีวิตอ่ะเช่นนี้ไม่สู้ลาบ้าอย่าเอาไว้เลยกลางลานี้การเล่นมาบ่โดยเฉพาะลิมิตจักรจะสิจะยังยิ่งมั่วลานี้เช่นอะไรเช่าในคุยแค่ชีวามีเอเยต้าสาพวยสงสัยจุ้ยก้าวไม่ใช่ตีนเจ้า ลูกก็ป้าสาวอยู่ในมีใส่หนีมาก้าก็เสพยาตลบพี่บีโร่ช่วยยาตัวมาเลยฮะก้าพี่ตัวบีลามตีบูเอเชียมาสาต้องใส่เนวเชอร์ชินิลูจอดีเก๋ไม่มาไล่ชาวบีตัวจ้าเมวเชอร์ใส่มาลูชินจะขาดเลยลับยังขาดเลยเมแม่จ้าเข้ามาเวเชอร์ใส่เงาเกาหลีต้องยาวก้ากูลาจงอยู่ตัวเลยดีเนี่ยมูโชในบีพี่จ้าเจ้าน้องในมาพี่เมย์เมย์ลูสัวเลยเอร่าเจ้า เอ็ดดี้ใส่มาเวจะยากเจ้ากูยาบารีเอร่าเจ้าเจ้ากูเงี้ยชอบไหมยาสงสารไรบารีดีใจตัวเองเจ้ากูแค่จวนอาแข้งอะไรก้าวตาชีอาแข้งยาเย่โจ้หน้าอยู่บีมายาสาเส้นสารุชาบารีอาสาเต้ากูยากูหน้าที่เชี่ยวชาบีบารีเลี้ยงอยู่เรื่องกาวเลสกาอาโซอาแข้งอาโบทั้งหลายบารีอาโบเทมาเนี่ยเขาจะแข้งอะไรดีอาแข้งข้าเชื่อมีต่อจามีโออาโบเทกูจะตัวเอง อ่ะพอเที่ยวเจออ่ะแค่ชอบไปตัวเพื่อนอ่ะเวลาไปเลยไม่สู้แต่ตอนเย็นๆชีด้าไปอ่ะแค่เนี่ยน้าไปอ่ะชีช่วยเปลี่ยนใจเลยชีตัวช่วยไม่มาทำไม่สามีชีช่วยอ่ะเอาไว้สามยาเลยไปอ่ะชีช่วยแกงูทลายเลยชีช่วยแกมาเอ็มยูตาอ่ะแค่เอ็มยูดมีอ่ะแค่คุยทลายจะอยากจะแค่สิวิมีอ่ะชีช่วยเลยจ้าเลยชีช่วยไปเอาไว้สามเลยก็เอาเทสซีมีอ่ะยาสาซาจ้าเลย สาตอบีอาแข้งอุบยาลากาอันน่าอยู่ใจขณะจ้ารอเสนีพี่ตัวไอเบียวตัวบีเสียวจ้าพี่ตัวสาแผ่นนี้ยาสัตว์นายแข้งเสียวเสียวเตี้ยเต้นเสียเต้นเจงจะก้าเข้าแตงเอาเจริญสวาปอลาเลยประตูลานเอาเสียจ้าเลยประตูบ้าเลยเอพี่เงาไม่พี่ประตูเลยเอพี่เงาไม่พี่ประตูเลยอัตแตงไม่พิวพี่ตาหน้าเวป้าเจ้าจะก้าเข้าจ้าเลย จะก้าวมาพูดหมู่ลูกส่งพี่ชายไปมีมาจากคณะเข้าแต่ปอลารามูจะก้าวพูดอะไรไปเลยแกประตูเลยเฮ้ตัวใส่เบาๆนี่จะก้าวเข้าโชว์ที่สวยพูดอะไรไปเลยตัวยังมีลูกพี่เจ้าตัวแค่เฮ้ประตูมาเลยไม่ใช่หรองามูนี่รามาบ้าไปประตูลาบีร์เข้าเนี่ยเลยแต่ยังมีอะไรจะก้าวพูดมีหรอแค่จะเปลี่ยนเวสีเชิดจ้าลูกเล่จีเลยอ่ะ อ้าอเมริกาเต้เต้ยจะกลัวมีเราทาร์เก็ตเอาเมียนี่บีอ่ะพูดอะไรมีอะไรมีลงจีนนั่งงาพิวทันนี่อันน้ำมาบวกกันได้จุ่ยเลยนะโมเจ้าเลยมีเราแต่ก็ออนไลน์มีบารีตัวเย่ออดันเจ้าไอ้เบี้ยนี่สนิกาโน้ตอะไรอากูอากูไปเช็ดจ้าเลยเอาเท่าไหร่ลูเดียวเปียจ้าเลยไปเช็ดจ้าเลยไม่รู้สั่งมาแต่ยังสิเลยฮะ ไม่ใช่เปล่าใช่เลยจะกลัวมีเราทาร์เรตเตย์จีมีลงจีนนั่งพิวทันนี่ดีนี้เราเอลูไม่พิจารณ์ดีใจไม่ทันนี่จ้าไหมเอ็ดดี้เอาเอ็ดดี้ลิมยาฮะแต่เนี่ยเราไม่เอวีอาแค่เทม่าทันนี่จ้ามาเลยแม่เนี่ยต้องได้จ้ามาเปลี่ยนมีเราเอเบลตัวจ้าเลยน้องนี่แค่จ้าไม่เงยหน้าเอาตาเราเข้าทันนี่เอเชงอ่ะเนี่ยฉันน่าให้แค่ชีวีน้องนี่เอจ้า เห็นเชิดทายาเปลี่ยนเส้นเนจเปียบารีเอ็ดดี้เอเชนแล้วก็จู่ๆจู่ๆเนี่ยอาจารย์จ้ารามูเล่จีเลยอ่ะเฮ้เอเบลีอาจารย์รู้มีอะไรก็ไก่สานี่แต่ยังมีอะไรอยู่มีอะไรจ้ามูเจ้าเล่นสวาอบีอ่ะเปียกคุยเล่จ้าตัวบารีแล้วจะบอกดีมั้ยแต่ยังจันทร์ยังก็อาจารย์ก็จ้าอรามูแต่ยังจีเปียกตัวบีอาจารย์จ้ารู้รู้มีอะไรก็
အခန်းကိုခေါ်သွားပြီးတော့တတိယအောင်ဝိုင်းဝန်းပြုစုပေးကြတယ်။ဟေးစိုးစိုးကနေရာမှာဟင်းအိုးပလက်ကြီးကြံ့ခဲ့တယ်။အမဲသားတုံးတွေစစ်နေတော်ပေါ်မှာဒီအတိုင်းကြံ့ခဲ့တယ်။တယောက်ကတတိပေးလိုက်အောင်ယောက်ျား၃ယောက်စေမီသိမ့်မှုထွက်သွားကြတယ်။အိုးထဲမှာရောစစ်နေတော်ပေါ်မှာပါအမဲသားတုံးမရှိတော့။ဟေးဘလို့ဖြစ်တာလဲ။ဒီကိစ္စဒီအတိုင်းနေလို့မဖြစ်ဘူးတထဲကိုဖုံးဆက်အကြောင်းကြားရမယ်ဦးတက်မောင်နဲ့ဦးလေးခန့်ကတထဲကိုရှင်းပြဖို့တာဝန်ယူကျမတို့ပြောရင်စဲနေုံမေးတထဲကတည့်ရရှိတယ်ဆိုတာယုံတာမဟုတ်ဘူးအေးအပြစ်မှန်ကိုတော့ပြောပြမှာဖြစ်မင်းဖုံးဆက်အကြောင်းကြားတော့လေ तू ကလာမဲရွက်မှာလာမယ်လို့အကြောင်းပြန်နေအဲ့ဒီရက်ပိုင်းအဆောင်မှာညာအိတ်ညာနေတဲခုံမဲ့သူမရှိလို့တော်သေးတယ်ဥပမြိုင်ထံဖုံးဆက်ပြီးသုံးရက်နေမှရောက်လာတယ်ဒီတခါတော့တယောက်တည်းမလာပါအသက်အစိတ်ခန့်ရှိအမျိုးသမီးတယောက်ပါလာတယ်စားတော့ဆိုင်စဖွင့်တဲ့နေ့ကဥပမြိုင်ဇနီးနေမိသားစုပါလာတာမို့ဆိုင်ကဝန်ထမ်းအလုံးဥပမြိုင်ရဲ့ဇနီးကိုသိကြတယ်အခုပါလာတဲ့အမျိုးသမီးကိုမမြင်ဘူးကြပါလုံးကြီးပေါလာဖြစ်ပါတယ်ဥပမြိုင်ရဲ့အငဲအနှောင်းဖြစ်နိုင်တယ်ဟဲ့ရောင်တွေဘာအထူးဆန်းကြည့်နေရလဲငါရဲ့အခန်းကိုရှင်းထားလားဟုတ်ကဲ့ရှင်းထားပါတယ်ဒီအိတ်နှလုံးငါရဲ့ခံမှာတွားပြီးတော့ထားလိုက်ကြဥပမြန်တို့လေအခန်းကိုမတက်သေးပဲနဲ့စိုင်းတောင်းဝေခန်တို့နဲ့စကားထိုင်ပြီးတော့ပြောနေအပြည့်ပြည့်များကိုပြောကြတယ်အဲ့ဒီနောက်အခန်းကိုတက်လာပြီးရေးချိုးလိုက်ကြတယ်ရေးချိုးပြီးတအောင်နာပြီးတော့ထမင်းစင်းပြီးစားကြတယ်ဥပမြန်ကထမင်းနည်းနည်းပဲစားပါတယ်အခန်းမှာဘီးရတော့ဖို့အသားကြောတပွဲလာဖို့ပေးဖို့ပြောပြီးတော့ပြန်တက်သွားပါတယ်အချိန်ကတဖြည်းဖြည်းညနေလာတယ်ည7နာရီထိုးပြီးဥပမြိုင်ဘီယာနှစ်ဘူးကုန်သွားပြီးအတူပါတဲ့အမျိုးသမီးကအမီးအနှဲငယ်ဝင်စားပြီးကတိမောတက်ကဖုန်းတစ်လုံးနဲ့အလုရှုပ်နေအဲ့ဒီအချိန်အဆောင်အမိုးပေါ်ကနေပြီးတဝုံဝုံတတိုင်းတိုင်းအတန်များပေါ်ထွက်လာပါတယ်အတန်ကတိုးတိုးတိတ်တိတ်မဟုတ်ဟုံးနိုင်ကျဲနေတယ်ရှိမောတန်ကြီးထွက်ပေါ်လာပြီးအဆောင်ကြီးတစ်ခုလုံးလှုပ်ခါသွားတယ်။အခန်းတွင်းမှာရှိတဲ့ဘီယိုများမီးအုပ်များအဝတ်အစားအိမ်များဖယိုဖယဲဖြစ်ကပြောင်းဆန်နေတယ်။လိုက်ကများခန်းစီများလေမတိုးပါဘဲလေမှလွေမျောနေရင်ကတိမောမှာဂိမ်းကစားနေတဲ့ဥပမြိုင်နဲ့အတူပါလာတဲ့ခိုင်မျိုးပိုင်ဆိုတဲ့အမျိုးသမီးလေးရုတ်တရက်လက်မီရောထားအော်ပါတော့တယ်။အဲ့ဒီအချိန်စားတော့ဆိုင်အတွင်းမှာလေအိုးခွက်ပကံများကြားခွဲတံများစူညံစွာဖြစ်ပေါ်နေပါ रे ဒုက္ခပါပဲငါရဲ့ပစ္စည်းတွေဖျက်ဆီးခံနေရပြီဘာဖြစ်တာလဲတရေချောက်တာလားမသိပါဘူးအတံတွေတော့စူညံနေတာပဲအမလေးအမိုးဘွာရှိတယ်မကြောက်စမ်းပါနဲ့ခိုင်လေးဟာကိုရှိပါ रे အောက်မှာလေအလုသမားလေးတွေရုပ်ရုပ်တဲတဲဖြစ်နေကိုကြီးရဲ့ဆိုင်ဟိုဘသူတွေလာပြီးတော့ဖျက်ဆီးနေရလဲနေစမ်းမှာခိုင်လေးရစိတ်ရှုပ်ရတဲ့အထင်အဲ့ဒီအချိန်ကောင်လေးတယောက်အပေါ်ကိုပြေးတက်လာတယ်တထေးတရဲတွေတဆိုင်လုံးအပြည့်ပဲမင်းကမြင်ရလို့လားမမြင်ရဘူးဒါပေမဲ့အောက်စင်းပြီးလာကြည့်ပါဦးနေရအနှံ့ရှိသမျှဖြက်စည်းနေရင်အကောင်အထည်လိုက်မမြင်ရပါမယ်ရေခနေရေခနေမဲမဲတွေလှုပ်ရှားနေတာမှတဆိုင်လုံးပဲလာအောက်စင်းမယ်မလိုက်ရဘူးကိုတရားလုံးရှိပါသေးရဲ့ဥပမြန်လေးခိုင်မျိုးပိုင်အားခေါ်ပြီးတော့လာခေါ်တဲ့ကောင်လေးနဲ့အတူအောက်ကိုဆင်းလာခဲ့တယ်။တရေမရှိဘူးလို့အမြဲတမ်းညင်းဆုံနေတဲ့ဥပမြန်နှစ်ဖူးတွေ့တူတွေ့ကြုံရပြီဖြစ်ပါရဲ့။နောက်နေ့မနက်ပိုင်းမောဟင်းကရောက်ချရဲ့မိဘပေါ်တင်ထားတဲ့ငါးပြုံအိုးကြီးအောက်မှာမှောက်နေရေခဲတတကြီးလေးအောက်ကိုမှောက်ပြီးတော့လဲကျနေပြီးအေးအေးပလင်များလေးကြာကွဲနေပါရဲ့။အဲ့ဒီအချိန်အမောင်ကြနေတဲ့အခန်းဘက်စီမှာရီတန်ကြီးထွက်လာတယ်။ရီတန်ကြီးရက်သွားတာနဲ့အလုတ်သမားအဖွဲမှာအတော်ကြီးတယောက်မျက်နှာကြီးမှေ့ပြီးရန်လိုမုန်းတီးတဲ့အမှုအရာနဲ့တုံတုံရီရီဖြစ်တာကိုအားလုံးတွေ့လိုက်တယ်။ဟင်းဒေါ်တကြီးပါလားဘလို့ဖြစ်တာလဲ။ဒေါ်တကြီးဒေါ်တကြီးဘာဖြစ်တာလဲ။ငါဒေါ်တကြီးမဟုတ်ဘူးကွာ။ငါဒီချန်ကြီးမှနေတဲ့တဆေမှတ်ကြည့်မေငါနဲ့အတူမကျွတ်မလွတ်သေးတဲ့တဆေငါးကောင်ရှိသေးရဲ့ကွာမင်းကငါတို့နေတဲ့နေရာတွေကိုလေဖျက်ဆီးခိုင်းခဲ့တယ်
ngaro ni de tipin ji rui khau shin mi sai rui la sao de ngaro ma jin nat phu kwa a lo phyet si pye me hey ya me ya ngaro shi ni ao ma yau mu hau la do tin yi ma win bu ka ni de tay ye mat ji ya la san tan lai de u ba myai be ka jao jao lan lan ne ka pi shet ni de khai myo pai le the ko nga pe khan myao tet twa ba de do tin yi ma win bu ka ni de ta se ka လက်ကိုအရှိဘက်ကိုလှည့်ပြီးထိုးလိုက်ရာခင်မျိုးပိုင်လေထဲမှာအရှိဘက်ကိုလွေမျိုးသွားပါလေမလောက်ပါနဲ့ကြောက်ပါပြီခဲကြပါဦးခင်မျိုးပိုင်ကြောက်လန့်စွာအော်ဟဲ့နေအဲ့ဒီနောက်လက်ကိုအောက်ကိုစိုက်ချလိုက်ရာလေထဲလွေမျိုးနေတဲ့ခင်မျိုးပိုင်တဖြည်းဖြည်းနှိပ်သွားပြီးတော့ကျမ်းမြင့်ကိုပြန်ကြလာမှအကြောက်လိုမီတတိမေးသွားတယ်အာရပါရအော်ရပြီးလက်ကိုဝေးလိုက်ပြန်ရစပွဲပေါ်မှာတိတ်ထားတဲ့တက်ဘူးတို့ကျမ်းမြင့်မော်လွင့်စင်ကြကွဲကုန်နေဘလို့လဲဒီချမ်းကြီးထဲမှာငါတို့ရှိတယ်ဆိုတာယုံပြီလားယုံယုံပါပြီအေးယုံပြီဆိုရင်ငါတို့နေဖို့အတွက်စီစဉ်ပေးရမယ်မင်းမယုံလို့ဒီအတိုင်းပဲထားအောင်မယ်ဆိုရင်ဒီမြေဒီနေရာဟာမြေချမ်းနေရာချမ်းအဖြစ်အမြဲရှိနေမှာပဲဒီချမ်းကြီးထဲမှာမင်းဝယ်ပြီးမှအစိမ့်တွေတိတ်ခဲရတဲ့ဝိညာဉ်တွေလည်းရှိနေသည်မင်းရဲ့အတားကြောင့်တည်တဲ့ဝိညာဉ်တွေရဲ့မိသားစုတွေလည်းအတုပစရိတ်ပေးပြီးပေမဲ့စောင်းဝတ်နေရအတွက်မထောက်ပံ့ဘူးမင်းကြောင့်အခြေအနေပြတ်သွားတဲ့ဝိညာဉ်တဆီတွေကိုလည်းနေရအစာပြတ်မပေးပဲဒီအတိုင်းထားခဲ့ရင်ငါတို့အားလုံးမင်းရဲ့ဆိုင်မှာကြုံတလို့နေပြီးတော့စားစရာတွေယူစားမိခဲ့တယ်ဒီအဖြစ်တွေမမြင်ချင်ဘူးဆိုရင်မေးရမာနာနဲ့မယုံကြည်ဘူးဆိုတဲ့စိတ်ကိုပြင်ရမယ်။ဟုတ်ကဲ့ပြင်မမယ်ဖြစ်ချင်တာပြောပါ။ငါတို့လွတ်လွတ်လပ်လပ်နေလို့ရအောင်ဒီချံအပြစ်မှဖြစ်ဖြစ်ကားလန်ဘေးဖြစ်ဖြစ်ငါတို့နေဖို့တပင်အစာပြန်ပြီးစိုက်ပေးရမယ်။အပင်ကြီးမျိုးနှစ်ပင်အရွယ်ကနေ9ပင်လောက်အပင်ဆိုရင်ရတယ်။စိုက်ပေးရမှာ6ပင်စိုက်ရမယ်။စိုက်မယ်ဆိုတဲ့နေ့ငါတို့ကိုအတိပေးပြီးမှစိုက်ရမယ်။ငါတို့အတိမပေးပဲစိုက်ရင်နေရဝင်ဦးမဲ့ကောင်တွေရှိသေးရဲ့မှတ်ထားပါပြီးရင်ကျွချစ်လွတ်ချင်တဲ့ဝိညာဉ်တွေကြုံရအောင်လို့ဖုံကြီးပြင်ပြီးအလူဒါနပြုလုပ်ပြီးတော့အမြပေးဝေပါဝိညာဉ်တဆေတရေတွေမင်းရဲ့အနီးဝန်းကျင်မှာရှိတယ်ဆိုတာယုံကြည်ပြီးတော့စေတနာတန့်တန့်နဲ့နေရဖန်တီးပြီးအလူဒါနပြုလုပ်ပြီးတေသူတွေရဲ့မိသားစုတွေကိုတက်အားသူကြီးထောက်ပံ့ပေးနိုင်ရင်မင်းရဲ့စီးပွားရေးပြန်ကောင်းပြီမင်းကိုဝိုင်းပြီးတော့ဆောက်ရှောက်ပေးကြလိမ့်မယ်အဲ့ဒီလိုလှုပ်ပေးလိုက်ရင်ချောင်းလက်နှောက်ရက်ခြင်းမရှိတော့ဘူးဆိုတာငါအသေးချပြောခဲ့တယ်ဒါဆိုအမြန်ဆုံးဆောင်ရွက်ပေးပါမယ်အဲ့ဒီလိုပြောလိုက်ပြီးရနေတဆေမက်ကြီးထွက်သွားတဲ့အတွက်ဒေါ်တင်ကြီးကျဲမြင့်ပေါ်လဲကြပြီးတော့တတိမေးသွားခဲ့ပါတယ်ဒေါ်တင်ကြီးကစားတော့ဆိုင်မှာဟင်းမျိုးစုံချက်ရန်တာဝန်ယူထားသူဖြစ်ပါတယ်ခင်းချက်လက်ရကောင်းလာတယ်တတိမင်းနေတဲ့ခိုင်မျိုးပိုင်တတိပြန်ရလာသလိုဒေါ်တင်ကြီးကိုလည်းတတိရအောင်ဝိုင်းပြီးတော့ပြုစုနေကြတယ်အဲ့ဒီလိုနဲ့တဆေမက်ကြီးပြောသွားတဲ့အတိုင်ပြိုးပေချံမှာတစ်ပင်များဝဲယူပြီးကားလန်းပေးမှာအသိပေးပြီးတော့စိုက်ထားလိုက်ပါတယ်အဲ့ဒီနောက်ဖုံးကြီးငါးပါးပေးပြီးတော့အလူတစ်ခုလောက်ကမကျွတ်မလွတ်သေးတဲ့ဝိညာဉ်တဆေများကိုအမြဝေပြီးတော့တာတို့ခေါ်ဆေးလိုက်ပါတယ်အဲ့ဒီလိုပြုလုပ်ပေးပြီးနောက်အားလုံးစိတ်ထဲပေါ်ပွားသွားပါတယ်။စားတော့ဆိုင်အတွင်နေထိုင်ကြတဲ့ဝိညာဉ်များရဲ့ဝတ်တဝါပုံရိပ်များလည်းမတွေ့ရတော့ခြောက်လှဲ့မှုများလည်းမရှိတော့ပါ။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာအေကမင်းရေးသားထားတဲ့မြေကျမ်းဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ခဲ့ရတာဖြစ်ပါတယ်။နောက်တစ်ခါမှပရိသတ်များအားလုံးအတွက်ဘလို့စိတ်ဝင်စားဖွယ်ရာပရလောကဆလံကောင်းလေးတွေကိုတင်ဆက်ပေးသွားအောင်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရစေ။ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။